ဓိကအချက်နှစ်ခေရဖိတ်တဲ့တော့ကြောင့်ဒီပွဲလို့တက်ပြစ်တာကောင်းပါတယ်ဒီထဲမှာဆိုလို့ရှိရင်ဒီဖြော်ပြေးခဏလည်းပါတယ်လမ်းလျှောက်တစ်ချိန်လည်းပါတဲ့အပေါ်မှာသဘောကျတယ်ဗျာကျွန်တော်တော့ဒီလိုမျိုးအစီအစဉ်မျိုးတကယ်ကိုဝမ်းသာပါတယ်ကြိုးစားပါတယ်ဟုတ်တစ်ချက်လေးရစလုံးကြောင့်ဒီ channel ခေမှာပဲရှိမှာပါအဲကျွန်တော်တော့ဟိုဒီဥသာမြတ်ကျွန်းသားထဲမှာပဲရှိမှာပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ shooting လည်းရှိတဲ့အတွက်ကြောင့်ပြဖြော်ပြီးအစီအစဉ်လည်းရှိတဲ့ပုံမှာပစံ၄ရက်စလုံးပေါ့ဟိုအချိန်တော်တော်များများကဒီ channel game မှာပဲရှိမှာပါဗျာဟုတ်ကဲ့ဒါပထမဦးဆုံးအတွက်ကြောင့်ပါဟုတ်အဲတချမ်းမှာအလုံးပျော်ပျော်ရွှင်ရွှင်နဲ့အနေကင်းစွာဖျက်တန်နိုင်ကြပါစေလို့ဆုတောင်းပေးချင်ပါတယ်အဲရိုက်ခူရေးပိုင်းကတော့ကျွန်တော်တို့ကဟိုဒီ channel game နဲ့ပေါ့နော် channel game live မှာ channel game အတွက်ကိုကျွန်တော်တို့ဇလန်တွေရိုက်မယ်ရိုက်ခူရေးပါဗျာတကြံတော့ကျွန်တော်ကတော်တော်များများကဟိုတကြံကိုကျွန်တော် AC ပဲနားပြစ်တယ်ခဲ့ပြီ AC မနားပြစ်ဘူးဆိုလို့ရှိရင်လည်းဟိုဘုံကြီးဝဖြစ်တာမျိုးတော့ပြီးတော့ဒီတရားဆန်ဝဖြစ်တာမျိုးလုပ်ဖြစ်တယ်တကြံတော့ပုံမှန်အပြစ်တော့ဘယ်လိုပြောမလဲအလုံးနဲ့ဖြတ်သန်းဖြစ်တာမျိုးတော့တစ်ခါမှမရှိဘူးဒါကတော့ဒီနှစ်ကတော့အလုံးနဲ့ဖြတ်သန်းမှာပထမဝဆုံးမှာပဲစန်တရနေ့ကိုလည်းဟို shooting ရှိတယ်လို့တော့ပြောပါတယ်ခဲ့ပြီအဲ့ဒီမှာ shooting မရှိခဲ့ဘူးဆိုလို့ရှိရင်တော့ဖျားသွားတာမျိုးဖြစ်ဖြစ်မသာမို့လဲကုသကောင်းမှုတစ်ခုခုလုပ်ရင်လည်းဖျက်တမ်းမယ်လို့တော့စဉ်းစားထားပါတယ်။အဲမနစ်ကလည်းအဲ့တိုင်းပါပဲ။ဟောမနစ်ကလည်းဒီ21ရက်နေ့မှာဖျားသွားဖြစ်တယ်။နောက်ပြီးတော့ဒီငါလွတ်ဖြစ်တယ်။ငါသာကျွေးဖြစ်တယ်။အဲ့လိုမျိုးတခြားကုသကောင်းမှုတွေနိုင်တဲ့လောက်လေးနည်းနည်းပါးပါလုပ်ဖြစ်ပါတယ်။အဲတခြားမှာအားလုံးပျော်ပျော်ရွှင်ရွှင်နဲ့အနေအကင်းနဲ့ဖျက်တမ်းနိုင်ကြပါစေလို့ဆုတောင်းပေးချင်ပါတယ်။